မင်္ဂလာပါရှင် Daily Square Channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပြီးသွားမယ့်သတင်းအကြောင်းအရာတွေကတော့သမရဟောင်းဦးသိန်းစိန်ပသိမ်မျိုးတွေအခြေချဖို့ပြင်ဆင်နေတဲ့သတင်းနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အေယာဝတီတိုင်းပသိမ်မျိုးတွေစစ်ဘုံချုပ်ဟောင်းတဦးလည်းဖြစ်2010မှ2015ခုနှစ်အထိသမရအဖြစ်တာဝန်ယူခဲ့သည့်ဦးသိန်းစိန်သည်ပသိမ်မျိုးတွေအခြေချနေထိုင်ရန်အတွက်စီစဉ်နေကြောင်းဒေသခံများထံကသိရသည်သမရဟောင်းဦးသိန်းစိန်သည်ပသိမ်မြို့လေရင်ခွင်းရှိရှိစစ်တပ်နှင့်ဆက်ဆက်နေသည့်အစိုးရပိုင်းမြေနေရာအားရယူပြီးဒီအိမ်အကြီးစားဆောက်လုပ်ထားပြီးဖြစ်ကြောင်းဒေသခံများကပြောသည်။အိမ်ကရှယ်လုပ်ထားတာခောက်ကွင်းရေကူးကန်အကုန်ပါတယ်။ခြံကိုတော်တော်နေရာယူထားတာလူတော့ရောက်မလာသေးဘူး။ခုထိအိမ်ကတော့ပြီးနေပြီဟုစစ်ကောင်စီတပ်နဲ့နှိစက်သည့်ဒေသခံတဦးကအေယာဝတီတိုင်းကိုပြောသည်။သမရဟောင်းဦးသိန်းစိန်နေထိုင်မှုအတွက်နေအိမ်ဆောက်လို့ရမှာအနီးအနားရှိနေအိမ်တချို့ကိုရွှေ့ပြောင်းခိုင်းတာတွေပြုလုပ်ခိုင်းခဲ့တယ်လို့အိမ်ဆောက်ပြီးနောက်ပိုင်းတွင်လည်းမြို့ရဲဝင်သည့်အဓိကလမ်းမကြီးကိုပါပိတ်ပစ်ဖို့အတွက်စီစဉ်နေသည်ဟု၎င်းမှဆက်လက်ပြောဆိုသည်။အခုကဦးသိန်းစိန်ချမ်းကရန်ကုန်ပသိမ်ကားလမ်းမကြီးဘေးပေါ်မြို့ရဲကိုဝင်တဲ့လမ်းဖြစ်တာပေါ့အဲ့ဒီလမ်းကိုပိတ်ပြီးတော့မြတ်တော်ဘက်ကနေလမ်းပြန်ဖောက်ဖို့ပြင်နေတဲ့ဟူစစ်ကောင်စီဘက်ကနေဆက်သူတဦးကအယောင်ဒီတိုင်းကိုပြောသည်သမရဟောင်းဦးသိန်းစိန်ဟာလက်ရှိနေပြည်တော်တွင်နေထိုင်လျက်ရှိပြီးတိုက်ပွဲများမှာတဖြည်းဖြည်းနေပြည်တော်နဲ့ဤကလာသည့်အတွက်အခုလိုမျိုးစဉ်းစားကကြိုတင်စီစဉ်ခဲ့ခြင်းဖြစ်နိုင်ကြောင်းသုံးသပ်ပြောဆိုမှုများလည်းရှိနေသည်သမရဟောင်းဦးသိန်းစိန်မှာမပူတော်မျိုးနဲ့ဂျုံကူစားဒီဖြစ်တော်လဲတိုင်းမျိုးတော်ဖြစ်သည့်ပသိမ်မျိုးတွင်လာရောက်နေထိုင်မှုစီစဉ်ရခြင်းမှာပသိမ်မျိုးသည်တိုင်းဒေသကြီးမျိုးဖြစ်သဖြင့်စစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်တိုင်းရဲတပ်ဖွဲ့ယုံစားသည့်လုံခြုံရေးအပြည့်အဝထောက်ကူပေးနိုင်ခြင်းကြောင့်ဖြစ်နိုင်ကြောင်းဒေသခံများကပြောသည်ပသိမ်မျိုးတွင်နေထိုင်ရန်အတွက်သမရဟောင်းဦးသိန်းစိန်သည်လွန်ခဲ့သည့်6လကံကပင်ကျူတင်စီစဉ်ပြီးအိမ်ဆောက်လုပ်နေခဲ့ခြင်းဖြစ်ကြောင်းအေယာဝတီတိုင်းသတင်းဌာနအနေဖြင့်စုံစမ်းသိရှိရသည်ဆက်လက်ပြီးမိုးကောင်းမြကြီးနာယထာလမ်းပိုင်းဖွင့်ပွဲနဲ့ယထာခရီးတွင်ပြည်သူများပါဝင်ခြင်းမပြုရန်ယထာတွင်လိုက်ပါပါကလုံခြုံရေးလုံးဝလုံးဝတာဝန်မယူဟုမိုးကောင်း PDF တတိပေးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်မှာမြကြီးနာမြို့နယ်အထိပြေးဆွဲမီယထာလမ်းပိုင်းဖွင့်ပွဲနဲ့ယထာခရီးစဉ်ကိုပြည်သူများလိုက်ပါခြင်းမပြုရန်မိုးကောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတတိပေးလိုက်ပြီးယထာခရီးစဉ်တွင်လိုက်ပါသူများနဲ့ပတ်သက်၍လုံးဝလုံးဝတာဝန်ယူမည်မဟုတ်ကြောင်းအဆိုပါအဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သည်သတင်းဌာနထံသို့ပြောဆိုသည်နိုဝင်ဘာလ1ရက်နေ့တွင်စစ်ကောင်စီကမိုးကောင်းမြို့မိယထာဘူဒာယုံတွင်မိုးကောင်းမြကျေနာမိယထာလမ်းပိုင်းဖွင့်ပွဲဦးစီးကျင်ပါကမိုးကောင်းမြကျေနာမိယထာများစတင်ပြေးဆွဲမည်ဖြစ်ကြောင်းမိုးကောင်းမြကျေနာယထာလမ်းပိုင်းအားနိုဝင်ဘာလ1ရက်နေ့မှစတင်၍တပတ်တိတိအခမဲ့လိုက်ပါစီးနှင်းခွင့်ပြုမည်ဖြစ်ကြောင်းမိဘပြည်သူများအနေဖြင့်စစ်ကောင်စီရန်နရလည်းပန်းနိုင်ရန်တစိတ်တပိုင်းမှအကောင့်ထည့်ဖော်နေသောမိယထာလုပ်ငန်းကိုမတမသူလူတစုမှမြေတို့ပင်မြူဆွဲကားမှုလစ်လူရှုပေးကြပါရန်မြစ်တာရခန့်အကြောင်းအဆိုပါအဖွဲ့ကပြောဆိုသည်နိုဝင်ဘာလ1ရက်နေ့မိယထာဖွင့်ပွဲတက်ရောက်ကြမည်ပြည်သူများနဲ့စစ်ကောင်စီ၏မိယထာပေါ်တွင်လိုက်ပါစီးနှင်းကြမည်ပြည်သူများ၏လုံခြုံရေးကိုမိုးကောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှလုံးဝလုံးဝတာဝန်မယူပါကြောင်းကြိုတင်တတိပေးချက်ထုတ်ပြန်သည်ပြည်သူတွေစစ်ကောင်စီမိရထားသွားစီနေနေမိမှာဆိုလို့တတိပေးပါရဟုမိုးကောင်းပြည်သူကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူကပြောဆိုသည်ဆက်လက်ပြီးနန်းခမ်းမြို့အဝင်ကစစ်တပ်ဂိတ်ကို TNL တိုက်ခိုက်စစ်သားတွေဂိတ်ကိုစွန့်ခွာမြို့ရဲဝင်ပြေးတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့အဝင်ကစစ်ကောင်စီတပ်ဂိတ်ကိုတအောင်မြို့သားလူမျိုးရေးတမတော် TNL ကဝင်ရောက်တိုက်ခိုက်ရာစစ်သားတွေဂိတ်ကိုစွန့်ခွာထွက်ပြေးသွားတယ်လို့မြို့ကန်တွေကပြောပါရယ်။ယနေ့အောက်တိုဘာလ31ရက်နေ့ည9နာရီခွဲဝန်းကျင်မှာTNL ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတနာရီခန့်တိုက်ပွဲဖြစ်ပွားပြီးနောက်အင်အား30ဝန်းကျင်ရှိတဲ့စစ်ကောင်စီတပ်နယ်ပြည်သူစစ်တွေဂိတ်ကိုစွန့်ခွာပြီးမြို့တွင်ဝင်ပြေးသွားတာလို့ဆိုပါတယ်။အခုအဲ့ဒီဂိတ်မှာစစ်တပ်ရောပြည်သူစစ်ရောဘာမှမရှိတော့ဘူး။သူတို့စစ်တပ်ထွက်ပြေးလာတဲ့အချိန်မြို့ရဲလည်းတနတ်တွေရှောက်ပြနေတာမနေ့ကတော့စစ်တပ်ကဈေးထဲမှာရှောက်ပန်နေတာလို့နမ်ခံမြူကန်တူကပြောပါရယ်ဖွက်ပြေးသွားတဲ့စစ်ကောင်စီတပ်ကမြို့ပတ်လေဖျားနဲ့တာယာကုန်းရက်ွယ်အနီးကစစ်တပ်စခန်းတက်မှာပူပေါင်းတက်ဆွဲထားတယ်လို့သူကဆက်ပြောပါရယ်စစ်စေးရိတ်မှာတိုက်ပွဲဖြစ်ပွားစဉ်စစ်ကောင်စီတပ်စခန်းတက်ကလက်နက်ကြီးနဲ့ပစ်ကူရမှာနောင်ဆန်ရက်ွယ်မှန်ခံပြောနဲ့ကောင်းတက်ကြီးရွာတွေကိုလက်နက်ကြီး20လုံးကြာရောက်ပောက်ကွဲခဲ့တယ်လို့စစ်တပ်ကအနီးမှာမပောက်ကွဲသေးတဲ့လက်နက်ကြီးကြီးတစ်လုံးရှိနေသေးတယ်လို့ဒေသခံတွေကဆိုပါတယ်နောက်ထပ်မြို့ကန်အမျိုးသားတဦးကစစ်တပ်ပစ်လာတဲ့လက်နက်ကြီးကအိမ်တောင်တုံနဲ့ကျွန်တော်တို့အနီးမှာပဲကြာတာလူထိမထိတော့အခုထိတော့မသိရသေးဘူး
ပုံထိတဲ့အိမ်တွေတော့ပျက်စီးသွားတယ်လို့ပြောပါတယ်စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်ကောင်းတဲ့ကြီးရွာကနေအိမ်တွေပျက်စီးမှုရှိပေမဲ့လူထိခိုက်မှုနဲ့နေအိမ်ပျက်စီးရဲ့အကြီးအကျယ်ကိုတော့ဆက်လက်ဆောင်ရွက်နေသေးဖြစ်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ၂၈ရက်နေ့ကလည်းနမ်ခန်နမ်ဖက်ကလမ်းကြောင်းကစစ်ကောင်စီတပ်နဲ့ချီအန်အယ်လူတို့ဖြစ်ပွားတဲ့တိုက်ပ
ပါသေးတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့စစ်ကောင်စီတပ်သားများလက်နက်အအလင်းဝင်ပါကအသက်အာမခံချက်အပြင်မိသားစုနဲ့ပေါင်းစည်းရေးပါဆောင်ရွက်ပေးမည်ဟုညီနောင်သုံးဘွယ်ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီလက်အောက်ခံမြမတမတော်သားများအတွေ့အထူးတိုက်တွန်းချက်တရက်ကိုကိုကန့်တမတော် MNDAA တအောင်တမတော် TNL နဲ့ရခိုင်တပ်တော် AA တို့ကယနေ့အောက်တိုဘာ31ရက်တွင်ထုတ်ပြန်ခဲ့ရာရင်ဆိုင်ထားသည့်စစ်စခန်းများမှစစ်ကောင်စီတပ်သားများလက်နက်အအလင်းဝင်လိုပါကအမြန်ဆက်သွယ်ရန်အသိပေးကြေညာသည်2029ဆစ်စင်ရေးကိုဆင်နွှဲနေသည့်ညီနောင်သုံးဘွဲ့အနေဖြင့်ဆစ်စင်ရေးရည်မှန်းချက်ပြည့်မြောက်အောင်ဆက်လက်ဆောင်ရွက်သွားမည်ဖြစ်၍စစ်ကောင်စီတပ်ဖွဲ့ဝင်မြမတမတော်သားများအနေဖြင့်ညီနောင်သုံးဘွဲ့နှင့်ရင်ဆိုင်ထားရသောဆစ်စခန်းများမှနေ၍လက်နက်အနှံ၍၎င်းအလင်းဝင်ရောက်၍တော်၎င်းအမြန်ဆုံးဆက်သွယ်အသိပေးရန်ဖော်ပြထားသည်ညီနောင်သုံးဘွဲ့ထံရောက်ရှိလာသူများအားအသက်အန္တရာယ်လုံခြုံရေးကိုအထူးအာမခံပြီးလူကုန်သိက္ခာစစ်သားကုန်သိက္ခာမထိခိုက်ရအောင်ဆောင်ရွက်ပေးသွားမည်ဟုအသိပေးသည်။ထို့အပြင်မြည်သည့်ညမဲ့နှိပ်စက်မှုဖန်ဆီးချုံနောင်မှုမျိုးကိုမှမပြုလုပ်ကြောင်းမိသားစုဆွေမျိုးများနဲ့အမြန်ဆုံးပြန်လည်ပေါင်းစည်းခွင့်ရအောင်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားမည်ဖြစ်ကြောင်းလမ်းခရီးသွားလာရန်အတွက်လိုအပ်မည့်ခရီးစဉ်များကိုအတက်နိုင်ဆုံးထောက်ပံ့ပေးသွားမည်ဖြစ်ကြောင်းဖော်ပြသည်။မကျန်းမာမှဖြစ်နေသောသူများကိုလည်းကျန်းမာရေးဝန်ဆောင်မှုစောင့်ရှောက်မှုများဖြင့်အတက်နိုင်ဆုံးစောင့်ရှောက်ပေးသွားမည်ဖြစ်ကြောင်းအသိပေးသည်။ရန်အောင်သုံးဘွဲ့ဤ2029ဆစ်စင်ရေးအတွင်းစစ်ကောင်စီတပ်စခန်း80ကျော်အပါအဝင်ချင်းရွှေဟော်ဖောင်ဆိုင်သိန်းဒီမျိုးများကိုအလုံးစုံထိန်းချုပ်နိုင်ပြီဖြစ်ကြောင်းစစ်စင်ရေးရများအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်အမြောက်အများတည်ဆုံးတံရရကစစ်လက်နက်ခဲရန်အသုံးဆောင်အမြောက်အများကိုသိမ်းဆည်းရရှိခဲ့ကြောင်းထုတ်ပြန်သည်တပြိုင်နက်တည်းညီနောင်မဟာမိတ်သုံးဘွဲ့ထံသို့ဤဆက်ရမဆက်သွယ်ပြီးလက်နက်အပ်ခဲ့ကြသူများရှိတဲ့သို့ဆစ်စင်ရေးကာလအတွင်းအသက်မတည်လို၍လက်နက်ချအညံ့ခံကြသူများလည်းရှိကြောင်းထို့အပြင်မိသားစုဆွေမျိုးမောင်နှမတငယ်ချင်းများထံမှတစင်ညီနောင်သုံးဘွဲ့ထံဆက်သွယ်လာ၍၎င်းတို့လွတ်မြောက်ရန်ကူညီဆောင်ရွက်ပေးပြီးလွတ်မြောက်သွားကြသူများလည်းများစွာရှိနေကြောင်းအသိပေးသည့်အောက်တိုဘာ30ရက်တွင်စစ်ကောင်စီအင်အား50ရှိသောတပ်စခန်းတစ်ခုလုံးကိုနှစ်နာရီအတွင်းချေမှုန်း၍ရနိုင်တော်လဲအချိန်မီအညံ့ခံခဲ့၍တရောင်မကျန်အသက်ချမ်းသာပေးပြီးဘေးကင်းရာတွင်လုံခြုံစွာနေရာချထားပေးပြီးဖြစ်သည်ဟုထုတ်ပြန်သည်ယခုစစ်စင်ရေးစတင်ချိန်မှစ၍စစ်ကောင်စီဘက်မှအသက်မတည်လိုသည့်အပြင်မိသားစုနှင့်ပေါင်းစည်းလို၍အလင်းဝင်လာသူတရာကျော်ရှိနေကြောင်းညီနောင်သုံးဘွဲ့ကထုတ်ပြန်ထားသည်အပင်းနာစင်မှုအတွက်ကျေးဇူးတင်ပါတယ်